지 먹으면. ပြောတာလည်းဟုတ်ပြောတာလည်းပေးစကားနေကြီးညာပြီမနော်ကျွန်တော်ပွဲထားတဲ့ဟိုပြောထားတဲ့ပွဲကြီးကတော့ရှိရပါတော့ဒါပေမဲ့ကွန်ဖာမ်ဖြစ်တာမဖြစ်တာတေချာမသိသေးဘူးအဲ့တော့တေချာမပြောသေးတာပါနော်နောက်ဆုံးဆိုကောမှာပလန်တည်ရတော့ခုနကပြောကျွန်တော်ဒီကျွန်တော်မြန်နေမီတင်လုပ်တယ်ပေါ့နော်အဲ့ချောက်လာချောက်လောက်မှာငါတို့အန်ဒီနှမိုးရအောင်ထားမယ်တစ်ချိန်မှာနှမိုးရအောင်လုပ်မယ်ပေါ့နော်ဒါလည်းဒီတာဂ
New Year ဆိုတော့အလုံးပဲပြောပြင်ကြပါစေပြီးတော့ဒါစိတ်ချမ်းသာခြင်းကိုချမ်းပါရင်လည်းပြည့်စုံပါစေအလုံးပဲအနေကင်းပြီးတော့ပျော်ရွှင်ရင်ဒါကိုချစ်တဲ့လူတွေနဲ့ကိုချစ်တဲ့မိသားစုတွေနဲ့အလုံးဖြတ်သန်းနိုင်ကြပါစေလို့နောက်တစ်ခုကဒါကျွန်တော်တို့လိုမျိုးလူငယ်အနေနဲ့ပေါ့နော်အလုံးဟိုအရန်ပျော်ရင်လည်းနည်းနည်းသတိလေးရှိပြီးတော့ပျော်ကြပါပေါ့ဟိုအရန်အပျော်ကနေအပြက်များသွားလို့ရှိရင်အပျော်ကနေအပြက်ဖြစ်သွားတယ်အရန်အဲ့တော့ကြည့်ချက်ပြီးပျော်ကြပါပေါ့နော်တိုင်းတာလေးနဲ့ကိုဟိုပျော်ပြီးတော့ကောင်းကောင်းကိုယ်ကိုစောင့်ရှောက်ကြပါအားလုံးပဲကျေးဇူးများကြပါတယ်တာ